မင်္ဂလာပါ RTS ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ A နဲ့စတဲ့ verb form များ part 4အပိုင်းလေးကိုဆက်ကြည့်ရအောင်နော်ပထမဆုံးတစ်လုံးကတော့မြန်မာလိုဝန်ခံသည် English လို verb 1ကနေစကြည့်မယ် verb 1လေးက ADMIT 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 verb 2လေးကိုကြည့်မယ်နော် verb 2လေးကADMITTED admitted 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 verb 3လေးကိုသွားရအောင် verb 3နဲ့ verb 2ကစလုံးပေါင်းခြင်းအတူတူပဲအတန်ထွက်လဲတူတယ်နော် ADMITTED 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 Okay ဘာဖိုင်ကြီးလေးကိုကြည့်ရအောင် ADMITTING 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 မြန်မာလိုကဝန်ခံသည်အတန်ထွက်တွေတစ်ခေါက်လိုက်ပြောကြည့်ရအောင် verb 1 admit verb 2 admitted verb 3 admitted verb ing admitting Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကမြန်မာလိုအကြံပေးသည်အကြံပေးတာကို English လို verb 1ကနေစကြည့်မယ် ADVISE advice ADVISE advice ပြန်ပေါင်းမယ် ADVISE advice verb 2လေးကိုကြည့်ရအောင် verb 2က verb 1ကို D လေးပေါင်းလိုက်ရင်ရပြီ ADVISED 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 verb 3ကိုကြည့်မယ် verb 2နဲ့ verb 3ကစလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ်နော် ADVISED advised ပြန်ပေါင်းမယ် ADVISED advised တစ်ခေါက်ထပ်ပေါင်းမယ် ADVISED advised ဘာဖိုင်ကြီးလေးကိုကြည့်ရအောင် ADVISING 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 ပြန်ပေါင်းမယ် ADVISING advising မြန်မာလိုကအကြံပေးသည်အတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်ရအောင် verb 1 advice verb 2 advised verb 3 advised verb ing advising နောက်တစ်လုံးကိုကြည့်မယ်နောက်တစ်လုံးကမြန်မာလိုတတ်နိုင်သည်တဲ့တတ်နိုင်တယ်ဆိုတာကတခုခုဝယ်ဖို့တတ်နိုင်တာကိုပြောတာဥမာကားဝယ်ဖို့တတ်နိုင်တယ်အိမ်ဝယ်ဖို့တတ်နိုင်တယ်ဒါမျိုးကိုပြောချင်တာနော် verb 1ကနေစကြည့်ရအောင် AFFORD effort AFFORD effort AFFORD effort verb 2လေးကိုကြည့်မယ် verb 2က verb 1ကို ed ပေါင်းရင်ရပြီနော် AFFORD ed afforded AFFORD ed afforded ပြန်ပေါင်းမယ် AFFORD ed afforded verb 3ကိုကြည့်ရအောင် verb 2နဲ့ verb 3ကစလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ် AFFORD ed afforded AFFORD ed afforded AFFORD ed afforded ဘာဖိုင်ကြီးလေးကိုကြည့်မယ် AFFORDING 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 မြန်မာလိုကတတ်နိုင်သည်တဲ့အတန်ထွက်လေးတစ်ခေါက်လိုက်ပြောကြည့်ရအောင် verb 1 effort verb 2 afforded verb 3 afforded verb ing affording
နောက်တစ်လုံးစကြည့်ရအောင်နော်နောက်တစ်လုံးကသဘောတူသည်အဲ့တော့တစ်စုံတစ်ယောက်ကတစ်ခုခုပြောလိုက်တဲ့အခါကိုကသဘောတူတယ်လက်ခံတယ်သဘောတူသည်ပေါ့ English လို့ verb 1ကနေစကြည့်မယ် agree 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 ပြန်ပေါင်းမယ် agree agree verb 2လေးကိုကြည့်ရအောင် verb 2က verb 1ကို d ပေါင်းလိုက်ရင်ရပြီနော်agreed agreed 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 verb 3ကိုကြည့်မယ် verb 2 verb 3စာလုံးပေါင်းတူတယ်အတန်ထွက်လည်းတူတယ်နော် agreed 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 ဘာဖာအန်ဂျီကိုဆက်သွားမယ် agreeing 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 မြန်မာလိုကသဘောတူသည်အတန်ထွက်တွေတစ်ခေါက်ပြန်ပြောမယ် verb 1 agree verb 2 agreed verb 3 agreed verb ing agreeing ရမယ်နော်နောက်ဆုံးတစ်လုံးကိုကြည့်ရအောင်နောက်ဆုံးတစ်လုံးကမြန်မာလိုခွင့်ပြုသည်တဲ့ခွင့်ပြုတာကို English လိုကြည့်မယ် verb 1 allow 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 verb 2ကိုကြည့်မယ် verb 2က verb 1ကို ed ပေါင်းရင်ရပြီ allowed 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 verb 3ကိုကြည့်မယ် verb 2 verb 3စလုံးပေါင်းတူတယ်အတန်ထွက်လည်းတူတယ်နော် allowed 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 ဘာဖာ ing လေးကိုစက်ကြည့်မယ်ဘာဖာ ing က verb 1ကို ing ပေါင်းရပြီနော် allowing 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 okay အတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်မယ် verb 1က allow verb 2 allowed verb 3 allowed verb ing allowing okay အစကနေအတန်ထွက်တွေတစ်ခေါက်ပြန်ပြောကြည့်ရအောင်အတူတူလိုက်ဆိုကြည့်နော်ပထမဆုံးတစ်လုံးကမြန်မာလိုဝန်ခံသည် English လို verb 1 admit verb 2 admitted verb 3 admitted verb ing admitting နောက်တစ်လုံးစကြည့်ရအောင်မြန်မာလိုအကြံပေးသည် English လို verb 1 advice verb 2 advised verb 3 advised verb ing advising နောက်တစ်လုံးကတော့မြန်မာလိုတတ်နိုင်သည် English လို verb 1 effort verb 2 afforded verb 3 afforded verb ing affording နောက်တစ်လုံးစကြည့်မယ်နော်မြန်မာလိုသဘောတူသည် English လို verb 1 agree verb 2 agreed verb 3 agreed verb ing agreeing စကြည့်ရအောင်နောက်ဆုံးတစ်လုံးကမြန်မာလိုခွင့်ပြုသည်ခွင့်ပြုတာကို English လို verb 1 allow verb 2 allowed verb 3 allowed verb ing allowing ရမယ်နော် okay ဒီနေ့ပြောသွားတဲ့ meaning စလုံးလေးတွေကိုကြက်တဲ့အခါကြားလို့ရှိရင်တစ်လုံးကိုအနည်းဆုံး3ခေါက်စီချရေးပြီးတော့ကြက်ပါချရေးပြီးကြက်တဲ့အတွက်ကြောင့်လို့ပို့ပြီးတော့မှတ်မိလွယ်တယ်နော်ဒါဆိုလို့ရှိရင်တော့ဒီ part 4 video လေးကိုဒီမှာပဲရက်လိုက်မယ်နောက်ထပ်အပိုင်းတွေရောက်လို့ရှိရင်ပြန်ဆုံးကြမယ်နော်